ရခိုင်ပြည်နယ်ကနေတရုတ်ပြည်နယ်ဆက်ကိုဖြတ်တန်းဖောက်လုပ်နေတဲ့တန်းငွေပိုင်လိုင်းစီမံကိန်းဟာမကွေးတိုင်းကိုလည်းဖြတ်တန်းသွားတာကြောင့်စကုမြို့နယ်အတွင်းကတောင်သူတွေအနေနဲ့မြေနေရာနဲ့တည်နံတွေပြည့်စုံဆုံးရှုံးမှုရှိနေပါတယ်။ကိုရာဘယ်ဘယ်ဘယ်ကွက်လဲဗျ။ကိုလေ။ကိုဘယ်ကွက်လဲ။ကိုဥပိုင်မှာဘယ်လောက်လဲဗျ။ဟုတ်လား။တစ်စင်းနေတယ်။တကုစင်းနေ။တကုစင်းနေ။တကုစင်း။ဘယ်နေကလောက်ရှိလဲဗျ။ကျွန်တော်ဆိုနေကနေကဦးဒီထဲမှာပါသွားတာကျွန်တော်ဘယ်လောက်ပါသွားလဲ။86ပါတော့တသမတ်86ဟောပါပေါ့တေကမပြေဘူးပါနော်300ဆိုင်နဲ့တသမတ်1ပေါ့တေကခေါ်တာပါသွားလားသူတို့ပေးလာကူကျမနဲတယ်ဟုတ်ကဲ့နဲတယ်ဇဝါအဲ့ဒီကွက်ကဘယ်ကွက်ဗျဒီကွက်ဥစ္စာပဲနေရာမြေတွေပေါ်ပိုင်လိုင်းတွေဖောက်တဲ့အတွက်ဆုံးရှုံးခဲ့ရတဲ့မြေကြီးပိုးနဲ့တည်နံပိုးကိုကျော်ကျေးပေးမယ်လို့ဆိုပေမဲ့အခုထိတော့အပြေအဝမရကြသေးပါဘူးတို့ကြရဲဝါလီတန်ဘိုးရဲ့တည်နံစကြီးမလို့ဘူးကွာသူရောချင်းပေးတယ်လောက်ပဲပေးသွားတာပဲရှိတယ်တတ်မှတ်ကြီးမရှိဘူးပေါ့တည်နံကြီးရဲ့ဗာကြီးရဲ့တတ်မှတ်ကြီးမရှိဘူးဟာရငွေပမာဏကြီးကတော့သူကတတ်မှတ်လိုက်လို့ပဲခါကမတူးဘူးအခုဆုံးရှုံးနေရတဲ့မြေကြီးတွေနေရာမှာ9နှစ်စာတည်နံစိုက်ပျိုးခွင့်မရှိတဲ့အပြင်မြေကြီးဘိုးနဲ့တည်နံကြီးတွေကိုလည်းဘန်မာငွေလက်ကျန်မရှိသေးတဲ့အတွက်ရောချင်းမပေးနိုင်သေးတဲ့အကြောင်းအနာပိုင်တွေကပြောဆိုနေတယ်လို့ဒေတာကန်တွေကဆိုပါတယ်မင်းမတန်ဘူးသူတို့ကရော်ကြီးကိုတင်းနိုင်ကြီးပဲပြီးသွားမယ်ပေါ့လေကြီးကိုမပြီးသေးဘူးကွာတေုတ်ကတော့ရော်ပြီးပေါ့ဗျာသူကျွန်တော်မြန်မာနိုင်ငံနည်းနည်းငွေအားနည်းနေလို့နောက်မှရုံမယ်အဲ့လိုပဲနိုင်ငံငွေအားနည်းနည်းနေနေဆိုဘာမှငွေမရှိဘူးလို့ပြောရလားဟုတ်တယ်မမပြေသူကဘာမှငွေမရှိဘူးမြန်မာငွေနဲ့လဲစီအောင်တို့ရာကြီးရောပြီးပြီပြီးရောပြီးမနိုင်ငံရောက်ပါပြီမနိုင်ငံငွေရှည်သေးလို့အဲ့ဒါဘယ်သူကနေပြောရလဲဗျအဲ့ဒီငွေတွေကိုရဲ့ထင်းမှာတည်တယ်အဲ့ဘုံကြီးနာမည်ဘယ်သူဆုံးဗျကျွန်တော်ဒီကြောက်ကြောက်မတည်ဘူးကန်းစစ်တောင်းကလေးပြောသွားကြီးမငွေကဒေါ်လာငွေကိုပို့နိုင်တယ်ဘာမှငွေရဲ့လဲစရာမရှိဘူးအဲ့ဒါခင်ဗျဟိုဘာလဲမြို့နယ်အုပ်ချုပ်ရေးမှုဘကမောင်မြေကိုလည်းပြောပါလားဗျဟုတ်တယ်ဗျငါနဲ့စာဒီသူတို့တတ်ဖတ်တဲ့ဧက50တောင်းပေါ့ဗျတရားအတွင်းမလို့ရတဲ့အတွက်ပေတရားအတွင်းဟုတ်ကဲ့ဟလာပေးတာငါနဲ့ဒီတရားခဏတော့လုတ်ခွင့်မရှိဘူးပါလားဆိုရပေါင်းစည်းတဲ့ရော်ပြီးရော်ကြေးပေးတဲ့အပြင်အခုဆိုရင်စိုက်ပျိုးခြင်းရောက်ရှိတော့မှာဖြစ်တဲ့အတွက်ဒေသခံတောင်သူတွေအနေနဲ့အခက်အခဲကြုံနေရပါတယ်ရော်ကြေးရောက်လဲကြံနေပေါ့ဗျာနောက်ပြီးတော့ကျွန်တော်ဒီမှာဟိုဒီတိုင်းပုံစံဆိုရင်တော့ဗျာပြောနေပါလေသူလမ်းနဲ့သူမြုပ်ပြီးမှကြိုက်မှာနော်မဟုတ်ဒီဘက်ကြောက်ကျွန်တော်တောင်းသွားဘူးဆစ်လာတဲ့ဆိုရင်လောရတော့မှာဗျာဟုတ်လောရတဲ့ခါကျတော့ကျွန်တော်ဒီဘက်ကပြုံမမြုပ်ချင်းဒီဘက်တစ်ဆောက်ကအကုန်လုံးနစ်မှာဗျာဒီဘက်တစ်ဆောက်ကအကုန်လုံးရေငတ်မှာဗျာဟုတ်အောင်စကျွန်တော်တို့ကဟိုဘက်ကရေပြုံတော့ကောင်းတဲ့ကြီးကဒီဘက်လိုင်းမှာဖြစ်နေပြီဒီကလုံးနေတဲ့ခါကျဒီဘက်တစ်ဆောက်ကအကုန်နစ်မှာဟိုအဲ့ကြီးကြလေဟိုကလည်းဒီဘက်မှာပေါ့ဟိုဘက်ထွက်စရာမရှိဘူးဆိုရင်ပေတရာပတ်လဲတန်းငွေပိုင်လိုင်းနေရာထက်ကျော်ပြီးမြေဖို့သွားတဲ့နေရာတွေကိုမြေပြန်ညှိပေးမယ်လို့ဒုသမ္မတတိဟတူရာတင်အောင်မြင်းကိုတိုင်ကတိပေးခဲ့ပေမဲ့ဒေသခံတောင်သူတွေအနေနဲ့နစ်နာဆုံးရှုံးမှုတွေရှိနေရပါတယ်လို့ဒေသခံတွေကဆိုပါတယ်ငါကိုကရတဲ့မပေးဘူးဆိုရင်တော့ဟိုကဘုရားပေးမယ်ပေါ့နောက်ကြတော့ခုကျမတို့သူတို့တတ်မှတ်ချက်တုန်းကလည်းဒီလောက်မကျဲဘူးကျမတို့ဟုတ်ကဲ့ခုကြတော့လည်းဟိုပါဘူးသူတို့ကြိုက်တယ်ဟိုလောက်မဖြစ်တယ်လောက်လုပ်သွားတာပေါ့အခုတတ်မှတ်တဲ့ဟာဘယ်နဲ့ပေးလဲဗျာတတ်မှတ်တဲ့ဟာခုတတ်မှတ်တာပေးတရားပေါ့ဗျာနောက်ကျကျွန်တော်ကလဘဲတွေမလုပ်ခင်ပါဗျာဟုတ်ကဲ့နောက်ထပ်ဘယ်ဖို့ပယ်လိုက်နေရမြေကြီးဖိုးလိုက်တဲ့ခါကျတော့ဟိုဘက်ကိုကျွန်တော်ကလဘဲကင်းထဲကိုမြေဖို့ချလိုက်တာဟုတ်တယ်အလားကျတော့တော်ကျဲသွားတာပေါ့သူတို့ပြီးစီးသွားလို့ဆိုရင်ဒါဟုတ်သူဘယ်ဖို့တွေနဲ့ညှိပေးမယ်ညှိပေးလို့ရှိရင်တောင်သူတွေကလည်းလုံးလို့ရတာမို့နှစ်စစ်သီးနှံတော့မရဘူးပေါ့ဗျာဟုတ်ကဲ့အမင်းကြီးတော့အမင်းကြီးတော့မရဘူးကျွန်တော်ဒီကုလို့ဟို3လ4လမျိုးသီးတာဟိုအမသိမ့်ပေါ့ဗျာသိမ့်ပြီးနောက်နေ့လို့နှစ်စစ်သီးနှံအပင်အကြီးတွေတော့မဆိုင်ပါနဲ့လို့သူအဲ့လိုကတော့ပြောသွားတယ်အပင်ကြီးမဆိုင်ပါနဲ့ငါကလည်းလေပဲအပင်ကြီးဆိုင်ဖို့မှမဟုတ်တာဘူးဟုတ်ကဲ့ဒါကုလေကူတော့ပြန်လုတ်ခွင့်ပေးမယ်ပေးတယ်ဟုတ်တယ်ဒီ9နှစ်ကြော်ရင်ဟုတ်ကဲ့တရားသူတို့တရားအောင်မြင်ဆိုဒုသမရပဲဟုတ်ကဲ့သူကိုယ်တိုင်ဟုတ်သူကိုယ်တိုင်ပြောသွားတာတော့ပြောသွားဟုတ်တယ်ဘယ်ဟိုလာသွားတာလဲဗျကျွန်တော်ဟိုအစီကန်တေကွင်းနဲ့ပေါ့ဗျာအစီကောင်းမှုကြနဲ့ကန်တေကွင်းကြမှာအဲ့မှာလာသွားတယ်ရကွင်းရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်ကထွက်ရှိတဲ့ရွှေသဘာဝတန်းငွေတွေဟာ2013ခုနှစ်မှာတော့တရုတ်နိုင်ငံယူနန်ပြည်နယ်ကိုစတင်ပို့လွှတ်တော်မှာဖြစ်တယ်လို့သတင်းတွေမှာဖော်ပြထားပါတယ်ရှင်